สวัสดีดิลอเมียจีสู่ซ้อมบ่ลูอัลลาบ่จောက်ลูอัตตาเลดิษาอัตเตมิกสีนี่น้องเมียเคเมียดิรอลูจีมินโนจนปะมาลีตะคู่เปียวเปียเมนาถองจีน้องลูเตี่ยวกะน้องနိုင်ငံသားตั้วเมสู่บาสู่น้องရန်ကုန်လီစိတ်ရောက်ตั้วပြီဟာခဲနိုင်ငံသားตั้วเมနိုင်ငံသားမှာသုံးဖို့တော့ခင်ဗျပတ်စံဘာဒီပါဝါလဲသူပြောပြဒီမှာငါစီမှာမြန်မာငွေချက်3000ပါဝါတယ်နော်အဲ့ဒီလိုပြောရင်အဲ့ဒီလိုခင်ဗျဘာပြောမလဲနော်မင်းယူနေလား เนาะมิญมางวยสรากะญมาปีมาเป้ตုံးโลยาดาญมางวยสรากะลีไส้กะนี่ฉีตะลั้นลั้นละญมางวยอะต้องมะเต้တော့เนาะနိုင်ငံသားตั้วပြီးญมางวยอยู่วะလို့บายะเนาะနိုင်ငံသားตั้วပြီးญมางวยเนี่ยဟိုမှာရေတစ်ခွတ်တောင်တောက်လို့ရမှာမဟုတ်နိုင်ငံသားตั้วမယ်ဆိုရင်เนาะနိုင်ငံသားမှာတုံးလို့ရတဲ့ငွေမင်းဝယ်သွားရမယ်เนาะမြန်မာငွေကိုပေးပြီးမင်း US ဒေါ်လာဝယ်သွားရမယ်အဲ့ဒါမှမင်းနိုင်ငံသားမှာတုံးလို့ဆွဲလို့ရမှာ เนาะဒီတော့မြန်မာငွေဆိုတာမြန်မာပြည်မှာအသုံးတည်တယ်မှန်တယ်မြန်မာပြည်မှာဝယ်လို့ချမ်းလို့ရတယ်မှန်တယ်သူ့ပေမဲ့မြန်မာပြည်ကနေထွက်သွားပြီးဝယ်ရင်မြန်မာကျပ်ငွေဘာမှလုံးလို့မရတော့ဘူးเนาะဒီတော့မြန်မာပြည်ကနေထွက်သွားပြီးဝယ်ရင်ကိုပေးသွားမယ်အဲ့ဒီမှာတုံးလို့ရတဲ့ပတ်စံယူသွားရမှာပဲအဲ့ဒါကြောင့်မလို့နိုင်ငံသားသွားတဲ့သူတွေဘာလုပ်လဲเนาะမသွားခင်ချင်းသေးเนาะမြန်မာငွေကိုသွားပြီးတ
lave atong wen me myama ngwe atong wen bo ma shi bu leisa atain meise ni naw mya khin mya ari atain be no chano ru duniya ma atong wen na ri a mya ji be wasan le atong wen ne shwi le atong wen ne ngwi le atong wen ne ain le atong wen ne ka le atong wen ne duniya ma ro akon atong wen ne dai me duniya ga ni be ni thwat twa bi le duniya ga ni be ni chano ru apin ko yauk twa bi le akhirat ke khyi ko sa lai bi le chano ru twa takhu ti do atong wen me aya ara sawab be ara sawab be ari sawab ka lwe bi akhirat ke khyi ma ba ma atong wen ma ma ho no jangon ga ni bi ro myama pia ni bi ro nai nge ja twa de du ga le sait mya myama chat ngwe ri kain twa yin သူကျွန်တော်တို့အယူလို့ပြောလိုက်မယ်မြန်မာချက်ဝင်နိုင်ကြမှာဘာမှတုံလို့မရဘူးဒီတိုင်းပဲလူတယောက်ကဘရဲကိုသွားပြီးတော့သူတည်သွားပြီးတော့ဟိုမှာလည်းပဲသူတော့ချက်သိန်းတစ်ထောင်ယူသွားတယ်ဆိုရင်လည်းဘာမှအတုံးဝင်ဖို့ရှိမှာမဟုတ်ဘာဖြစ်လို့လဲဒီမှာအတုံးဝင်တဲ့ပစ္စည်းတွေဟိုမှာအတုံးမဝင်ဟိုမှာအတုံးဝင်မဲ့တစ်ခုတည်းသောပစ္စည်းရပါလေကျွန်တော်တို့ဒီမှာရှာခဲ့တဲ့ဆဝပ်တီပဲလေးစားအတန်မိတ်ဆွေညီနောင်များခင်ဗျာအဲ့ဒါပဲအတုံးဝင်မှာအဲ့ဒါပဲအတုံးဝင်မှာဒီတော့နိုင်ငံသားသွားမဲ့သူတွေဘာလို့လို့ရှိလဲဒေါ်လာထိုင်စုတယ်တော့တချို့ရှိတယ် hash သွားဖို့ရည်ရွယ်ချက်ရှိတယ်တနည်းနည်းနည်းထဲကသူဒေါ်လာထိုင်စုတယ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 ်ဘာဖြစ်လို့လဲ hash ရောင်းရင်သုံးမယ်တချို့နိုင်ငံသားသွားဖို့ရှိတယ်ဒေါ်လာထိုင်စုတယ်တော့ဒီတော့ကျွန်တော်တို့လည်းပဲအာခိရတ်ခရီးသွားနေတယ်ကျွန်တော်တို့တွေအာခိရတ်ခရီးကိုသွားကြမယ်ကျွန်တော်တို့တွေဒုနီယာမှာဆဝပ်ထိုင်ပြီးစုရမယ်ဆဝပ်စုရဟိုမှာအတုံးဝင်မဲ့တခုတည်းသော currency ကဘာလဲဆဝပ်ပဲအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒုနီယာမှာနေရင်းနဲ့ဘာလို့ကမလဲအာခိရတ်မှာအတုံးဝင်မဲ့ဆဝပ်ကိုစုရမယ်လေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာဒီတော့ဆဝပ်ကိုဘယ်လောက်အတိုင်းတာစုရမလဲဘယ်လောက်များများစုရနော်ဘယ်လောက်များများစုရနော်အခုကျွန်တော်တို့မေးမယ်နော်အမေရိကကိုတစ်ပတ်သွားရင်ပတ်စံဘယ်လောက်ပါဝါရင်လောက်မလဲကျွန်တော်တို့မပြောကြဘူးလားဘန်ကောက်မှာတစ်ပတ်သွားပြီးတော့လင်းမယ်ဆိုရင်ပတ်စံဘယ်လောက်လောက်ယူသွားမှာလဲဒေါ်လာဘယ်လောက်လောက်ယူသွားမှာလဲကျွန်တော်တို့မပြောကြဘူးလားဒီတော့အခုလည်းပဲဒီမှာကျွန်တော်တို့စဉ်းစားကြည့်အာခိရတ်မှာကျွန်တော်တို့ဘယ်လောက်ဆဝပ်လိုအပ်အာခိရတ်မှာလိုအပ်တဲ့အတိုင်းဒါဘယ်လောက်ရှိလဲနော်ဒီတော့ကျွန်တော်တို့စဉ်းစားကြည့်ပါနော်လူတစ်ယောက်ကထားပါတော့သူအမေရိကန်သွားမယ်အမေရိကသွားမယ်နော်သူမိတယ်အမေရိကသွားမယ်ဘလောက်ကြာကြာနေမလဲဟိုမှာတလနေမယ်တလသွားပြီးနေမှာခင်ဗျားမဘလောက်ပါဝါလဲပတ်စံငါမှာ US ဒေါ်လာ900ပါဝါတယ်ဆိုရင်သူ့ကျွန်တော်ဘာပြောမင်း US ဒေါ်လာ900နဲ့အမေရိကမှာတလသွားနေမယ်ဘာလို့မင်းတလလုံးဘာမှမစားဘဲနဲ့မတော့ဘဲနဲ့နေရင်တော့မှဟိုမှာတေးစရာနေရ US ဒေါ်လာ900နဲ့ရဖို့မရှိဘူးနော် US ဒေါ်လာ900ကအမေရိကမှာတလနေဖို့ဘလို့မှမလုံလောက်နိုင်ဘူးနော်ဘလို့မှမလုံလောက်နိုင်ဘူးတော့ဒီတော့ဘလောက်ယူသွားအောင်လဲဟာတွက်ကြည့်မယ်ဟိုမှာတရက်ကိုစားစရိကဘလောက်ဟိုမှာတရက်ကိုနေစရိကဘလောက်တော့တရက်ကိုဒီအနည်းဆုံး US ဒေါ်လာ200 300မကုန်မင်းနဲ့မဖြစ်နိုင်ဘူးတော့တလဆိုရင်ဘလောက်လို့မယ်တွက်ချက်ပြီးတေချာယူသွားအောင်ဟုတ်တယ်မလားအဲ့ဒါမှပဲခရီးစဉ်တစ်ခုလုံးအဆင်ပြေမှာပေါ့နှုံးစဉ်ခရီးမှာတဝက်ပဲရှိသေးတယ်တလနေဖို့သွားတာ15ရက်နဲ့ပတ်စံပြတ်သွားလိမ့်မယ်နော်ဒီတော့နော်ကျွန်တော်တို့ဒုနီယာရဲ့ခရီးတစ်ခုသွားမယ်ဆိုရင်အဲ့ဒီခရီးမှာဘယ်လောက်နေရမလဲအဲ့ဒီရက်နဲ့နော်ဘယ်လောက်ကုန်ကြမလဲဆိုတာကိုတွက်တယ်ဆိုရင်ကျွန်တော်တို့စဉ်းစားကြည့်အာခိရတ်ကခရီးကဘယ်လောက်ကြာကြာသွားမယ်ခရီးလေနော်အာခိရတ်ကခရီးကအဆုံးမရှိတဲ့ခရီးအာခိရတ်ကခရီးကပထမပြန်လာမှုမရတဲ့ခရီးအာခိရတ်ကခရီးကနော်ကျွန်တော်တို့အတွက်
no tawara twa me khyi di lo dunya ye khyi takhu twa dalaw tai da dalaw tai da lo at de so yin akhirat ke khyi twa balaw tai da lo am le chanu ro atai da so da ma shi bu balaw mya mya pa twa le ari law kaung ni be ba shi lo le asau ma shi de khyi so ro sawab balaw lo le so da twa lo le be ma ya no lu tyaok ka dunya ma naingan ja twa yin asau shi de le tala ni mla na la ni mla tong la ni mla chauk la ni mla ta ni ni mla no atai da so da shi ro yu wa me pasan pamana wo twa lo ya de tu bi me akhirat ke khyi ga asau ma shi yu atai da ma shi yu no yakkan ta cha ma shi de khyi twa me a paw ma chanu ro twa sawab balaw yu twa am le so da go twa chat lo ma ya bu da me balaw mya mya pa twa le ari law chanu ro twa kaung me balaw mya mya pa twa le ari law chanu ro akhirat ma asin pi me ari twa chaung mulu sawab ka ro balaw mya nai de le mya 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 sha ya me।